တငယ်ချင်းတွေပေမလေးငါကတန်တာယုံအဲ့ဒီထက်ပေါ်ငိုနေလို့လည်းမထူနိုင်တဲ့ခါစာတင်နေကြတဲ့ကြောင့်ကိုပြန်မြင်အောင်ကြည့်တော့ဒီနေ့အလွန်နဲ့ဝမ်းနေပြီပြန်လေအဲ့ဒီချိန်ဒီတုန်းကရောက်မချေဖြူတဲ့ဒုစိတ်တွေခုတော့လေရာရာအားလုံးပြောင်းလဲဒီနေ့ပြန်တွေ့တော့တွေ့မှာပါလောကကြီးရဲ့တောင်တနေရာတော်ဝင်ကိုစစ်ချေပြောင်းနိုင်ဖို့ထမ်းရွက်ကြတဲ့အချိန်တိုင်းမှာကိုချိုးလည်းရှိစေကွာသူများတွေတွန်းလဲငယ်ညာပါယုံကြည်ပါတဲ့တငယ်ချင်း